အားလုံးပဲမင်္ဂလာပါဒီနေ့ကကျွန်တော် Vans နဲ့ Mastermind War 2023ဒါ Spring Summer Collection တွေကဖနက်300ကိုနောက်ဆုံးမှာဖြစ်ပါတယ်ဆိုတော့ဒီကောင်က Vans နဲ့ Mastermind နဲ့ collab လုပ်ထားတဲ့ဖနက်တွေပေါ့နော် re-release မှာသူကဖနက်က5မျိုးထုတ်သွားတယ် height က200နဲ့ low ကသူက300ထုတ်သွားတယ်ပေါ့နော်ဆိုတော့ကျွန်တော်အခုဝယ်ထားတာတော့ low 300ဖြစ်ပါတယ်အရင်ဆုံးကျွန်တော်ဖနက်တွေကို unbox လုပ်ပါမယ်အဲ့တော့ကျွန်တော်ဖက်နဲ့300ပေါ့နော်ဒီကောင်ကတော့ဒါသူ့ရဲ့ boot box ပေါ့နော် sneaker box ဖြစ်တယ် box ကတော့ဒါ Vans ရဲ့ပုံစံအတိုင်းပဲလာတယ်ဒီ tray box နဲ့ပေါ့နော်လိုဆွဲ box နဲ့လာတယ် box ဒီဘက်မှာသူကလိုကြားကွက်လိုပုံစံမျိုးလေးနဲ့ Mastermind ဆိုပြီးတော့ဒါစာသားလေးတွေထည့်ပေးထားတယ်တစ်ခုနဲ့တစ်ခုဘူးတွေကတစ်ခုနဲ့တစ်ခုအကုန်လုံးတူတူပဲပေါ့နော်ဒီဘူးထိပ်မှာဒါ Mastermind Wall ဆိုတဲ့ဒါစာသားလေးlogo လေးပေါ့နော်ထည့်ပေးထားတယ်။ Okay အဲ့တော့ကျွန်တော်အရင်ဆုံးဖနက်တရားကိုကြည့်ပါမယ်။ဖွင့်လိုက်ပြီဆိုလို့ရှိရင်သူကအရင်ဆုံးမြင်ရတာကဒါသူ8ကလေးထည့်ပေးတာဖနက်ထည့်တဲ့8ပေါ့နော်။ဖနက်ထည့်တဲ့8ဖနက်ထည့်တဲ့8ထည့်ပေးထားတယ်။ဖနက်ထည့်တဲ့8အရင်ဆုံးဖနက်ကလေးကတော့ဒီကောင်ပါဒါအရင်ဆုံးကျွန်တော်ဒီဖနက်ကတော့ဒါ old school Ford ဒါ VLT Alice ပေါ့နော်သူကဒီဖနက်ကဘယ်လိုပုံစံမျိုးလဲဆိုတော့သူကဒီမှာဒီမစ်ဆိုကနေပြီးတော့နော်ဒီရက်စစ်ပုံစံတန်တာပေါ့ပုံစံမျိုးလေးထည့်ပေးထားတယ်ဒါကတော့ဒါသူ့ရဲ့လေသာကတော့လုံးဝမိုက်တဲ့လေသာမျိုးပေါ့နော် premium ဆန်တဲ့လေသာမျိုးကိုထည့်ပေးထားတာဖြစ်တယ်ဒါ lace ကတကောင်က2ခုပါတယ်ပေါ့နော် lace အနက်ရောင်တစ်ခုပါမယ် lace အဖြူရောင်တစ်ခုပါမယ်နောက်ဘက်ဟိမှာတော့ Mastermind Call လို့ကိုဒါ stitching လုပ်ပြီးထည့်ပေးထားတယ်အောက်က Vans off the wall ပေါ့နော် Vans off the wall လို့ကိုပါမယ်တော့နောက်တစ်ခုကဒါအောက်ဆိုးပေါ့အောက်ဆိုးကတော့ဒါလုံးဝမိုက်တယ် Vans ရဲ့သူက signature ဖြစ်တဲ့ဒီ waffle ဆိုးကိုမှသူကဒီ transparent ဖြစ်တဲ့ဟာထည့်ပေးထားတယ်အထဲမှာကအဲ့လိုမျိုးသူကကြားကွက်ပုံစံလေးနဲ့ကြားကွက်ပုံစံထဲမှာသူက Mastermind ဆိုတဲ့စာသားလေးတွေကိုထည့်ပေးထားတယ်ဆိုတော့ဒီကောင်တွေကတော့ detail လုံးဝအရင်မိုက်တဲ့ဖနက်တွေပေါ့နော် detail တော်တော်လေးတည်တည်ချာချာလုပ်ပေးထားတဲ့ဖနက်မျိုးတွေဖြစ်ပါတယ်โอเคကျွန်တော်နောက်တင်ကြည့်မယ်ဒီကောင်တော့8နော်ဖနက်8ကဖနက်အရင်တိုင်းပါတယ်ထင်တယ်โอเคဒီကောင်ကတော့ old school Ford ပေါ့နော် old school Ford ဒါ VLT Alice ပေါ့နော်ဒီဖနက်ကဒါတော့ old school ကိုသူကဒီ Mastermind နဲ့ collab လုပ်တဲ့ဒါပုံစံလုပ်ထားတာဖြစ်ပါတယ်ဒီ Misso မှာဒီ Mastermind score တွေကိုထည့်ပေးထားတယ်ဒါဒီကောင်ကဒီပုံစံလုပ်ထားတာတော်တော်လေးမိုက်တယ်လို့ပြောလို့ရတယ်တော်တော်လေးမိုက်တယ်နော်ဒီဟာကတော့သူကလေသာကလည်းလုံးဝမိုက်တယ်လေသာကလည်းလုံးဝ premium လေသာမျိုးထည့်ထားတာတော်တော်လေးကောင်းပါတယ်လေသာကနောက်ဖက်ကခုနကအတိုင်းပဲသူ့ရဲ့ Mastermind logo ကိုဒါ stitching လုပ်ထားတာပေါ့နော်ကြီးထိုးထားတာအဲမျိုးလုပ်ပေးထားတယ်ဒီကောင်လဲ lace 2မျိုးပဲဒီကောင်ကကျွန်တော်အနက်ရောင် lace 1မျိုးပါမယ်အဖြူရောင် lace 1မျိုးပါမယ်ဒါကတော့သူ့ရဲ့ Swiss leather ပေါ့နော် Swiss leather ကြီးပါထည့်ထားတာပါဒီကောင်လဲ leather ပဲပေါ့နော်ဒီကောင်လဲ leather ထည့်ပေးထားတာဆိုတော့ဒီတေးကတော့ဒီကောင်တွေကတော်တော်လေးမိုက်တယ်လို့ပြောလို့ရတယ်နောက်တစ်ခုကသူ inso ပေါ့နော် inso မှာလည်းသူက Vans Mastermind ဒါအထဲမှာစာထည့်ပေးထားတယ်ဒီကောင်ကတော့ Vans old school ပေါ့နော် old school ကိုသူကလုပ်ပေးထားတာဒီ200ကတော့ old school ကိုဒါလုပ်ထားတဲ့ပုံစံဒီကောင်က okay ဒီကောင်ကတော့ဒါကျွန်တော်အကြိုက်ဆုံးအရင်ပဲဒီကောင်ကတော့ဒါ Vans authentic ပေါ့နော်ဒါဒီဖနက်ကကျွန်တော်အကြိုက်ဆုံးအရင်ပဲဒီဖနက်ဒီဇိုင်းက1966လောက်တည်းကဒါထုတ်ထားတဲ့ဖနက်ဒီဇိုင်းပေါ့နော် Vans စပြီးတော့ထုတ်တဲ့ကစထုတ်ခြင်းဒီဇိုင်းပေါ့နော်စထုတ်ခြင်းဒီဇိုင်း
ဆိုတော့ Vans Authentic ကိုမှသူက Mastermind နဲ့ collab လုပ်ထားတဲ့ design ပေါ့နော်ဆိုတော့ဒီထိတ်မှာကသူကဒါဒီရန်ဒီမှာဆိုရှင်မပါဘူးပေါ့နော်ဒီ old school ရန်ဒီမှာမပါဘူးဒီကောင်တွေမှာဒီကောင်မှာကြတော့ဒီ Mastermind wall ဆိုတဲ့စာသားလေးနဲ့ sticker လေးဒီအပေါ်မှာထည့်ပေးထားတယ်ဒါလေသာကြီးကတော့လုံးဝမိုက်တယ်ဒါခုနရန်ဒီတိုင်းပြောစရာမလိုဘူးပေါ့နော်ဆိုတော့ဒီဖနက်ကအဲ့လိုမျိုးခုနပြောသလို1966လောက်တည်းရဲ့ design ဆိုတော့တော်တော်လေးကြာတဲ့ design ပေါ့နော်ဒါပေမဲ့လို့ဒီကောင်ကအခုချိန်ကြီးလဲလူကြိုက်များနေတော့မယ်အခုချိန်ကြီးလဲဒါ streetwear မှာဒီ design ကလုံးဝ unique ဖြစ်တဲ့ design တစ်ခုပေါ့နော်ဟောသူကဒီမှာဟောရှာမှာလဲ i Mastermind logo လေးပါတယ်ဆိုတော့ဒီကောင်ရဲ့ style code ကကြတော့ style code 44ပေါ့နော်ဒီကောင်ကတော့old school ကကြတော့ style code 36 old school ကကြတော့သူ1900ဒါ89မှာစပြီးတော့ထုတ်တဲ့ design ပေါ့နော်ဒီကောင်ကတော့1966မှာစပြီးတော့ထုတ်တဲ့ design ဒီကောင်ရဲ့ style code က44ဒီကောင်ရဲ့ style code က36ဆိုတော့နှစ်ရံလုံးကတော့ဒါလုံးဝ Vans မှာနာမည်ကြီးတဲ့ design တွေပေါ့နော်သူ insole မှာလည်းခုနကအတိုင်းပဲ Mastermind စာသားပါမယ် Vans စာသားပါမယ် insole လည်းမိုက်ပါတယ်ဒီ authentic ကတော့တော်မိုက်တယ်ဒီ Vans authentic ကတော့ဆိုတော့ဒီဘက်ကဝယ်တင်လားမဝယ်တင်လားဆိုလို့ရှိရင်ကျွန်တော်အမြင်ပြောရရင်တော့ဒီ Vans ဒီကောင်းပေါ့နော်ဒီကောင်းနေဆိုလို့ရှိရင်လေဒါကတမိုင်းရောင်းရဒါလုံးဝမိုက်တဲ့ဖနက်တွေဖြစ်တယ် Mastermind ကြတော့လေသူကဒါ luxury streetwear ဘက်ကိုသွားတာဖြစ်တဲ့အတွက်သူ့ကြီးတက်တက်ဝယ်မယ်ဆိုလို့ရှိရင်သူကတောင်းဂျပန်ယန်ပေါ့နော်ဂျပန်ယန်ဒါ4-5သိန်းပေါ့နော်ဂျပန်ယန်4-5သိန်းလောက်မှာရှိနေတဲ့ brand ပေါ့နော်ဒီ Vans နဲ့ collaboration လုပ်တဲ့အချိန်တွေမျိုးမှာကြတော့သူကဈေးကနည်းနည်းလေးနည်းနေတယ်လို့ပြောလို့ရတယ်ပေါ့နော်နည်းနေတယ်လောလောဆယ်သူ့ရဲ့ဈေးကဒါရန်2000ဝယ်ဝန်းကျင်လောက်မှာရှိနေတယ်ဆိုတော့အခုချိန်ကတော့ဒီကောင်တွေကကိုယ်တိုင်စီးမယ်ဆိုလို့ရှိရင်ဒါဝယ်တင်တဲ့အထဲမှာပါပါတယ် resale လုပ်မယ်ဆိုလို့ရှိရင်တော့ဒီကောင်တွေက100-400လောက်ကင်ထိုင်းတော့ကောင်းတာပေါ့နော်ဈေးကတော့ဒီကောင်တွေကတက်တာကတော့များတယ်ဒါပေမဲ့လို့အသေးချာကြီးတော့ပြောလို့မရဘူးပေါ့နော်ဆိုတော့ okay အားလုံးကိုကျေးဇူးတင်ပါတယ်